ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ပရိသတ်တို့ရေလူသားတွေထုလုပ်ဖန်တီးထားတဲ့ရုပ်ထုကြီးတွေကတကယ်ပဲအသက်ဝင်နေရယ်ဆိုရင်ပရိသတ်တို့အံ့ဩတော်မလားရှင့်အသက်ဝင်နေဆိုတာလက်ရရဲကောင်းမွန်မှုကိုတင်စားထားတာမဟုတ်ဘဲနဲ့တချို့ရုပ်ထုတွေကထူးဆန်းတဲ့လှုပ်ရှားမှုတွေကြောင့်စက်ဆ ial ပုံရိပ်တွေဖြစ်ပေါ်နေတတ်တယ်ပဲဖြစ်ပါတယ် ဒီကနေ့မှာကတော့အထူးဆန်းဆုံးရှိုက်ကူးမိထားတဲ့ရုပ်ထုကြီးတွေရဲ့ထူးထူးခြားခြားပုံရိပ်တွေကြောက်စရာဖြစ်စင်လေးကိုဆုံဆုံလင်းလင်းတင်ဆက်ပေးသွားမှာဖြစ်လို့အဆုံးထိကြည့်ရှုပေးဖို့ကိုလည်းတိုက်တွန်းချင်ပါတယ်ရှင်။နေစဉ်ဒီလိုထူးခြားတဲ့ဗီဒီယိုလေးတွေကိုအမြဲတမ်းပေါ်ပြတင်ဆက်ပေးသွားမှာဖြစ်လို့ Like နဲ့ Subscribe လေးနဲ့အားပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ဗီဒီယိုအသက်သက်တင်တိုင်းချက်ချင်းတင်နိုင်ဖို့ဘေးက Notification လေးကိုလည်းနှိပ်ပေးကြပါအောင်ရှင်။မေရိုမာရီ ဒီဗီဒီယိုကရောဗီယက်နမ်နိုင်ငံမှာကက်သလစ်ဘုရားကျောင်းတခုမှာဖြစ်ပွားခဲ့တာဖြစ်ပါတယ်။တခယေရှုရဲ့မေရော်ဖြစ်တဲ့မေရော်မာရီရဲ့ဘုရားကျောင်းဆောင်မှာသူကြမှုတခုကိုျိုက်ကူးမီခဲ့ပြီးတော့ချက်ချင်းဆွတ်သလိုပဲကဘာကြော်ခဲ့တဲ့ဗီဒီယိုတခုလည်းဖြစ်ပါတယ်။ထိုပွဲတော်ကနေ့စဉ်လူထောင်ချီလျှောက် जा လှည့်ပီးတော့ထိုနေ့ကဖြစ်ပြတ်တဲ့ထူဆန့်ပုံရိပ်တွေကိုတော့လူအများစုကတရီမချားမီခဲ့ပါဘူး။အဝေးကနေမေရော်မာရီရဲ့ show 2ကိုလှမ်းပြီးတော့ video ရိုက်တဲ့အခါမှာမဲရော်ရဲ့ဝစ်စုံလေးကလေးထဲမှာလွင်းနေတဲ့ပုံစံဖြစ်နေ java ဒါဆွနတော့တကယ်ကိုထုချပြီးတော့မဲရော်အသက်ဝင်နေတယ်လို့မျိုးတော်မှထင်ရပါတယ်ဝစ်စုံကလေးထဲမှာလွင်းနိုင်တဲ့ရုပ်ထုပေါ်အဝိစခြုံမိထားမျိုးမဟုတ်ဘဲနဲ့ဝစ်စုံကပါကြောင်နဲ့ထွင်းထုထားကြတာပါခဏကြာမှဆွနသတင်းထဲမှာပါလာပြီးတော့တကဘာလုံးကိုအောက်ဝတော့တောင်းနေဖြစ်သွားခဲ့ပါရဲ့ ဖုရားတဆူဒါကတော့မလေးရှားနိုင်ငံကွာလာလမ်ပူမြို့ကဖုရားเจ้าတစားမှထွက်ကြတဲ့ဖုရားတဆူအကြောင်းပဲဖြစ်ပါတယ်။ဒီဖုရားเจ้าကဆင်တော့ဟိုးရှင်ကလေးကအလွန်နာမည်ကြီးပြီးတော့စူတောင်းပြစ်စင်တူတော်ရှိတဲ့ကျောင်းဆောင်တစ်ခုလဲဖြစ်တယ်လို့သိရပါတယ်။ဒီကနေ့အတွက်ပြောပြပေးမယ့်ထူးဆန်းတဲ့ဖြစ်ကတော့ဖုရားเจ้าကိုလေယာဉ်ဝတ်ပြသူတအုပ်ရဲ့မတ်တန်း view လဲကနေပြီးတော့ရရှိခဲ့တာဖြစ်ပါတယ်။အဲ့ဒီတူဟာဆင်တော့ဖုရားเจ้าနဲ့ဗီဒီယိုရိုက်နေမှပဲစင်တူတော်တဆူကိုတွေ့ခဲ့ပါဗါတယ်။အလွန်ကိုတပ်ပေရာကြောင့်မဟုတ်လို့ဇွန်းဆွဲပြီးတော့ရိုက်ကူးကြည့်ခဲ့ပါဗါတယ်။ဇွန်းဆွဲကြည့်ပြီး ကြည့်လိုက်တဲ့အခါမှာစင်တူရရဲ့နှကန်းကစကားပြောသလိုလှုပ်လာပဲဖြစ်ပါတယ်ဒီဖြစ်ဟာလေ2009ခုနှစ်မှာတကယ့်ကိုနာမည်ကြီးသွားခဲ့တဲ့ဖြစ်ရပ်ပဲဖြစ်ပါတယ် အီဂျစ်ကရုပ်ထုတ်အီဂျစ်ပြည်ဆိုတာဟိုးရင်ခေတ်ကတရှိကြတာဖြစ်ပါတယ်ပြီးတော့အီဂျစ်ပြည်ဆိုတာလူဝတ်စံကျမှုတွေနဲ့ပြည့်နေတဲ့နေရာဆိုလဲမှမပါဘူးရှင်ဒီကနေ့ပြောပြပေးတော့မှာကတော့အီဂျစ်နိုင်ငံမှာရှိတဲ့ပြားရိုက်တစ်ခုတည်းကရုပ်ထုတ်လေးတစ်ခုအကြောင်းပဲဖြစ်ပါတယ်အဲ့ဒီရုပ်ထုတ်လေးကတော့ဆဲလမလာတာရှိပြီးတော့တန်တန်းကတော့1900နှစ်ပါရှိပြီးလို့လဲခံမရပါဘူး ကျ usan ကတော့တနေ့လုံးအတွေ့အများတရုတ်ထူလေးကအရှိကနေအနောက်အနောက်ကနေအရှိအလိုလိုပပတ်လေကိုလှည့်နေရပဲဖြစ်ပါတယ်။ဒါပေမဲ့ဒီဟာကိုပြရိုက်ကိုလာပြီးလာရတဲ့သူတအုကမှသတိမထားမိခဲ့ပါဘူး။အခုဗီဒီယိုကိုပြရတဲ့ CCTV ကနေရိုက်ကူးမိခဲ့တာပဲဖြစ်ပါတယ်။တရုတ်ထူကဘာကြောင့်ဒီလိုဖြစ်နေရတာလဲ။စင်ဆာရှိနေရလားဝိညာဉ်ရှိနေရလားပိတ်တကြီတို့ရဲ့ထင်မြင်ဆချက်ကိုလည်း comment box လေးမှာပြပြပေးခဲ့ပါဦးနော်။ Snow White ကြတော့မက္ဆီကိုနိုင်ငံက Disney ဘန်းချံတစ်ခုမှဖြစ်ပွားကြတာဖြစ်ပါတယ်ဒီဘန်းချံကအတုံးမပြရတာလည်းကြာပြီဖြစ်ပြီးတော့ဘန်းချံထဲမှာရှိတဲ့တချို့သောရုပ်ထုရဆင်တော့အတော်လေးကိုမျက်စိနရကိုလည်းတွေ့ရမှာပါ စနေဟယ်ရီဆိုတဲ့ youtuber မျိုးကတော့ဒီပန်းချီမှာထူးခြားမှုတွေရှိနေရလို့တရင်ပြေးမှုကြောင့်လရောက်ပြီးတော့ဗီဒီယိုရခုလာလဲဖြစ်ပါရယ်ပထမဆုံးပန်းချီနဲ့မှာတော့ထူးခြားခြားအရှုပ်တစ်ခုကိုတွေ့ခဲ့ပါတယ်ဒါကတော့ Disney ရဲ့စက်ကောက်နေတဲ့က Snow White ပဲဖြစ်ပါတယ်အရှုပ်ကအတော်ကိုပြည့်စည်နေပြီးတော့လက်တစ်ဖက်ကလည်းပြတ်နေခဲ့ပါတယ်ပရိသတ်ကြည့်လို့တွေ့ရတဲ့အတန်အရှုပ်ရဲ့မျက်နှာကကာတွန်းကားလိုမဟုတ်ဘဲနဲ့အတော်လေးကိုကြောက်စရာကောင်းနေပါတယ် ဟယ်ရီကစပြီးတော့မတင်တာဖြစ်လာပါဗျ။အရှုပ်ကသူ့ရဲ့လှုပ်ရှားမှုကိုလိုက်ကြည့်နေရလို့ခံစားလိုက်ရပါဗျ။ဒါကြောင့်အရှုပ်ရဲ့မနှောက်ကိုအနီးကပ်ဇွန်းဆွဲကြည့်တဲ့အခါမှာတိတ်မကြခင်မှာပဲအရှုပ်ဟာမျက်တောင်ခလာကိုတွေ့ရပါဗျ။ဒါကတော့ကင်မရာရဲ့ဇွန်းဆွဲကြည့်လိုက်မှတွေ့ရတဲ့ထူးခြားထိတ်လန့်ပေါ်ရဖြစ်ရပါပဲ။တကယ်ကိုစက်သိမ်းထားရပါပဲနော်။ရှင်။နေစင်ဒီလိုထူးခြားပြီးတော့အရောစရာကောင်းစေမဲ့ဗီဒီယိုလေးတွေကိုတက်ဆက်ပေးမှာမို့လို့ Like နဲ့ Subscribe လေးတစ်ချက်စီနှိပ်ပြီးတော့ အားပ <sh arp inhale> like ေးဖို့ကိုတောင်းဆိုချင်ပါတယ်ရှင့်ကြင်လိုက်တဲ့ဗီဒီယိုတိုင်းကိုအရှေ့ဆုံးကြီးချင်တဲ့ဆင်တော့ subscribe ပြတာ notification လေးကိုလည်းနှိပ်ပေးကြပါဦးနော် တခရင်ယေရှုဒီဖြက်ကတော့မက္ဆီကိုနိုင်ငံဘုရားကျောင်းတစ်ခုမှာဖြစ်ပွားခဲ့တာပါဘုရားကျောင်းမှာတခရင်ယေရှုရဲ့မွေးနေ့ပွဲကျင်းပဖို့ပြင်ဆင်နေတဲ့အချိန်မှာဖြစ်ပွားခဲ့တာဖြစ်ပါတယ်ပွဲစီစင်သူကဘုရားကျောင်းဝင်းထဲမှာဗီဒီယိုရိုက်ကူးနေတဲ့ထူးဆန်းတဲ့ဖြစ်ရပ်တစ်ခုကိုတွေ့တရခဲ့ရပါတယ်ဘုရားကျောင်းရဲ့အရှိဘက်မှာရှိတဲ့တခရင်ယေရှုရုပ်ထုကဖြည်းဖြည်းချင်းလှုပ်လာပြီးတော့ခေါင်းမော့လာပဲဖြစ်ပါတယ်ဒါကြောင့်မလို့သူကအတော်လေးကိုလန့်သွားခဲ့ပြီးတော့နောက်တခါချက်ပြီးအစံသက်ဖို့စဉ်းစားခဲ့ပါတယ်ဒါကြောင့်သူကနောက်တခါ တကယ်ယေရှုရဲ့ရုပ်ထုတစ်ခုကိုဗီဒီယိုရိုင်းနဲ့စတင်ကြည့်ခဲ့ရပါတယ်။အဲ့ဒီခါမှလည်းအရှင်ယုတ်ထုလို့တစ်ဖြည်းဖြည်းနဲ့လှုပ်ရှားလာပြီးတော့ခေါင်းမော့လာပဲဖြစ်ပါတယ်။တကယ်ကိုထူးဆန်းလုံးပါရယ်နော်။ လန်ဒန <gas> ်ကအယုစ <amt os> ိုင်းဒါကတော့လန်ဒန်မှရှိတဲ့အယုစံတစ်ခုမှပြပြခဲ့ပြပဲဖြစ်ပါတယ်တကယ်တော့1940ဝန်းကျင်ကလေးကပြလုတ်ခဲ့ရလို့ရှူစားပြီးတော့အရှုပ်ကအတော်လေးကိုပြည့်စင်နေပြီလည်းဖြစ်ပါတယ်ဒါကြောင့်ဆန်ရှင်ကပြန်လဲပြပြပုံကိုဆုံးဖြတ်ပြီးတော့ထံကုန်တစ်ခုပေါ်ကိုတင်ထားလိုက်ပါတယ်မတင်မတ္တာကတော့အရှုပ်ရဲ့လက်ချောင်းဟာပြပြချင်းလှုပ်လာတာပဲဖြစ်ပါတယ်ဒါကိုဆန်ရှင်ကသတိထားမိတဲ့အခါမှာတော့အတော်လေးကိုစာရွံ့သွားပြီးတော့အရှုပ်ကိုလှည့်ပြဖို့အတွက်ကြိုးစားခဲ့ပါတယ်ဒါမှမဟုတ်လေနောက်တနေ့မှအရှုပ်ကသူ့ရဲ့ ဆမအကိုအလွတ်လွတ်ပြောင်းနေရပဲဖြစ်ပါတယ်ဒါကလေတကယ်ကိုမှစမ်းချယ်ရဖြစ်တစ်ခုပါပဲနော် ဆိုင်ပါပါတာကတော့အိန္ဒိယနိုင်ငံမှာဖြစ်ပွားခဲ့တာပဲဖြစ်ပါတယ်။ပြည်ထောင်စုအလုံးကဆိုင်းပါပါကိုတိုက်ကြမယ်လို့ထင်ပါတယ်။သူက1978ခုနှစ်မှာနာမည်အတေါ်ကိုကြီးခဲ့တယ်။သူတို့စင်ကြီးဆိုင်းပါပါနဲ့လဲဒေါရသက်ဆိုင်နေရပဲဖြစ်ပါတယ်။တာကတော့ဆိုင်းပါပါရုပ်ထုရှိတဲ့ဖခင်เจ้าမှဖြစ်ပွားခဲ့တာပါ။ပြည်ထောင်စုလိုမြင်တဲ့အချိန်ရုပ်ထုရဲ့လမောင်းကတဖြည်းဖြည်းလှုပ်လာပြီးတော့ပန်းကွင့်တွေကိုဖြုတ်ချတယ်လို့ဖြစ်နေရပါ။ဒီဗီဒီယိုကတော့ဖခင်เจ้าရဲ့ CCTV ကနေပြီးရိုက်ကူးမိခဲ့တာလည်းဖြစ်ပါတယ်။ ရှေယောပြလိုက်တဲ့ကအရှုပ်ဒီတစ်ခါဗီဒီယိုမှာကတော့ရှေယောပြလိုက်တဲ့ကထူးဆန်းတဲ့ YouTube အကြောင်းပဲဖြစ်ပါတယ်။ဒီယောပြလိုက်ကတော့ပင်လယ်ရှိအနက်မှာပြုတ်လုထရာဖြစ်ပြီးတော့ရုပ်ထွေနဲ့ပြနေနေရပဲဖြစ်ပါတယ်။အဲ့ဒီ YouTube ထိထဲမှာမှအမျိုးသမီးတယောက်ရဲ့ YouTube ကအတော်လေးကိုထူးဆန်းနေတာပါဒီ YouTube ရဲ့မျက်လုံးကဆွနမနာကုန်းနိုင်ကစပါပြီးတော့ညာဘက်ထိပ်ကိုပြည့်လည့်ရှိပြီးညာကုန်းနိုင်ကြာရင်တော့ပြတဲ့ဂျီလိုတွေ့ရတဲ့အချိန်ပြန်ပြီးတော့ပြွင့်နေကြရပဲဖြစ်ပါတယ်။ဘာကြောင့်ဒီလိုမျိုးဖြစ်ရတာလဲနော်။ပြတဲ့ဂျီလိုရောဘလို့ထင်ပါလဲရှင်?ကွန်မန့်လေးမှာရှယ်လို့ပို့လို့ရပါတယ်။ Ganesha Youth သူကတော့အိန္ဒိယနိုင်ငံကထူးခြားစမ်းကြဲတဲ့ဖြစ်ရပ်တစ်ခုပါဒီဗီဒီယိုမှာကတော့ပြသက်ဂျီရိုတွေ့ရတဲ့အချိန်မှာဟိန္ဒူဘာသာဝင်တွေရဲ့ဖျားပြဖြစ်တဲ့ Ganesha Youth ရဲ့ထူးခြားမှုအကြောင်းကိုရှင်းပြထားပဲဖြစ်ပါတယ်ပြသက်ဂျီရိုကြီးမစင်တော့ Youth ကိုနှုတ်ခွန်းတိုက်ပြီးပူဆော်နေတာကိုတွေ့ရမှာပါတကယ်ပဲဆုံးလဲကနှူရီကုံသားခဲ့ပါတယ်ဒါဟာဘလို့ထူးဆန်းမှုပါလဲနော် ထက်ခါထက်ခါဆန်းတဲ့နေလေးပဲအရှင်တကားလိုကုံသားတော်ကိုတွေ့ရမှာပါနောက်တစ်ခုကတော့မယ်တော်ရုပ်ထုကိုလည်းလို့ပူဆော်ခဲ့မှာတကယ်ပဲကုံသားခဲ့ပါတယ်ဟိန္ဒူဘာသာဝင်ကတော့အခုလိုပူဆော်တာကိုလက်ခံတဲ့သဘောပါလို့ယုံကြည်ကြပါတယ်ရှင် ဟုတ်ကဲ့ပါရှင်ဒီကနေ့ပေါ်ပြပေးခဲ့တာကတော့ကဘာဘော်ကအထူးခြားဆုံးရုပ်ထုကြီးတွေရဲ့အကြောင်းကိုတင်ဆက်ဖော်ပြပေးခဲ့တာဖြစ်ပါတယ်ဒီရုပ်ထုကြီးတွေကဘာကြောင့်များသက်ဝင်နေရလဲစတရဂိုကမ္ဘာလေးမှာဖော်ပြပေးခဲ့ပါဦးနော်နေစင်ဒီလိုထူးခြားတဲ့အကြောင်းလေးတွေကိုတင်ဆက်ပေးမှမဟုတ်လို့ Like and Subscribe နဲ့အားပေးဖို့ကိုတောင်းဆိုရင်းနဲ့နှုတ်ဆက်လိုက်ပါရစေရှင်ဒီကနေ့ဗီဒီယိုလေးကိုကြဘောကြတဲ့ဆယ်နော် Like and Share နဲ့အားပေးကြပါဦးနော်ပိတ်တဲ့များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေရှင်